เซียเบลโลดลาลงมาแล้วสังฆาเตลาวินนี่ป่ะเนาะอันนั้นไม่ชัวร์เด้มอไลน์เด้อสังฆาเตลาแต่ชัวร์ไม่มีว่ะเป็ดตาเราฉันจะเสียฟอนคอลแล้วมั้ยเฮลโลเอ๊ะเหี้ยเปียวเฮลโลเฮียสุฟีมาไลน์เลยงาอะคู่เวงาเยชูมุโลอ๋อหาสังฆาเปลี่ยนคอลไลน์มั้ยดิยะชะเสียไม่รู้เวงาไอ้ชิชูพี่แล้วเยชูเนี่ยแล้วก็ซ้ําสิเออคุณอยู่เคมาล็อกดาวน์เนี่ยเปียป่วยนี่วีจ้าโลนี่บลูแล้วเลลุนี่วีดาโลเอ๊ะเลลุนี่อ่ะวี
抓一抓，那我抓谁嘛？你是啊，抓我们抢的啊，是抓了抢到没？我来那边那边有六六的没？哎，那边那个还六六的吗？六六？哎，还是你今天弄啊？来酷 vlog 一下也行。OK OK， 我来提出来我们嘿，是不是先开来我们六六号的？别，你赶紧回来呗，哒哒。嗯，哒哒，拜。这是怎样的事啊？喂，不是你家的问题。Meanwhile， 他变了，都容易抢脸皮了。Hi guys, I'm Mingawa. Welcome back to Helen Vlogs. I'm not sure if you're going to be here. Hello, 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 hello,ပြီးတော့ဘလိုတွေပတ်စံတွေရလဲဆိုတော့ဟဲ့လားမေးရတဲ့မျိုးတွေအများကြီးရှိပါတယ်အဲ့အဲ့လေးတွေကိုဟဲ့ဒီနေ့ vlog လေးမှာဖြေပြမယ် part time လုပ်တာလေပတ်စံတွေရပေါ့ express တွေအများကြီးရဟန်ဆိုလို့ရှိရင် communication skills တွေအရင်တိုးတက်လာတယ်ဟန်ဆိုရင်အရင်ကအဲ့လိုတိစကားမပြောနိုင်ဘူးပေါ့နော်အခုဆိုရင်လုံးဝစကားကိုနန်းဆော့ပြောနိုင်တယ်ဆိုတော့ဟန်အလုပ်တွေအများကြီးလုပ်ပြီးတော့သူတွေအများကြီးနဲ့ဟိုဆက်ဆံခဲ့ရလဲပါတယ်ပေါ့နော်ပြီးတော့ဒီ time management skill တွေအရင်တက်လာ UK မှာလေသူကចောင်းတက်ရတဲ့အချိန်ကအရင်နဲ့ 25% လောက်ပဲចောင်းတက်ရတယ်တန်းတဲ့အချိန်ကကျတော့ကိုယ်ပိုင်အချိန်ကြီးအရင်များတယ်ပေါ့နော်အဲ့ကိုပါအချိန်ဒီဘောကတခြား handle မလုပ်နိုင်လို့ရှိရင်အချိန်ကြီးအရင် waste ဖြစ်တယ်ပေါ့နော်အဲ့တော့ဆိုလို့ရှိရင်ကြောင်းမရှိတဲ့အချိန်မှာအလုပ်လုပ်ရလို့မလုပ်လို့ရှိရင်စာလုပ်မဟုတ်ရှင် vlog လုပ်ပေါ့နော်အဲ့လိုမျိုးကိုယ့်ရဲ့အချိန်ကိုတခြားလေး manage လုပ်တတ်သွားတယ်ပေါ့နော်ဒါအလုပ်လုပ်နေရင်းနဲ့မှရလာတဲ့ဟို experience တွေပါ UK မှာလေ part time လုပ်တာနဲ့ကိုလုပ်ရင်လုပ်နိုင်သလားပတ်စံကြီးအများကြီးရတယ်ဟန် title မှာပြောရတဲ့17သိန်းဆိုတာအနည်းဆုံးရတဲ့ဟာကိုပြောရနော်တချို့ဆိုလို့ရှိရင်အလုပ်နှစ်ခု၃ခုတွေတို့ကြတယ်အများကြီးကြရသူတွေရှိတယ်တို့ဆိုလို့ရှိရင်တစ်လောက်သိန်း20 25သိန်းတွေဝင်ကြရတယ်ကွာအဲ့တော့အများကြီးရတယ်ပတ်စံဘယ်လောက်မှအဲ့တော့ဒီ UK မှာနေနေ part time လုပ်ချင်လို့ရှိရင်ဘာလို့ရမလဲဆိုတော့ဒီဗီဒီယိုလေးကိုစောင့်ကြည့်ရှုပေးပါ။မစခင်မှာ Helen ရဲ့ Helen Vlogs Facebook page နဲ့ Helen Vlog YouTube channel လေးကို like and subscribe လုပ်ထားပေးပါ။ပြီးတော့ Helen ရဲ့ Instagram account လေးကိုလည်း follow ထားပေးပါ။အဲ့တော့အရင်ဆုံး Helen တို့ဘလို့ part time အလုပ်တွေရှိလဲဆိုတာလည်းပြပြမယ်နော်။ Helen တို့ University student နေဆိုတော့ University နဲ့ပတ်သက်တဲ့ job တွေအများကြီးရှိတယ်။ဥပမာ University library စင်မှာဒီစာကြည့်ရိုက်မှုတွေလုပ်တာရှိရယ်ပြီးတော့ University cafe တွေမှာအဲ့လိုမျိုး catering assistant နေပြီးတော့ waitress တွေလုပ်တာရှိရယ်နောက်တစ်ခုကျတော့ office work တွေလည်းရှိရယ်ပြီးဟန်ဆိုလို့ရှိရင်ကျောင်းမှာ student ambassador လုပ်တယ်ဆိုတာကျောင်းကအဲ့လိုရဲ့ course ကိုဟန်ကဒီကိုစားပြည့်ရသူပေါ့နော်အဲ့လိုလောက်ရတယ် lecture tutorial မှာ teaching assistant တွေရှိရယ်အဲ့လိုမျိုးကျောင်းနဲ့ပတ်သက်ပြီးတော့လည်းအများကြီးရှိရယ်လုပ်တယ်ကျောင်းအလုပ်တွေကကျတော့အပြင်အလုပ်တွေတည်းပတ်စံပို့ရတာကွာဟန်ဆိုလို့ရှိရင်ကျောင်းမှာဆိုတော့တနင်္ဂနွေ10 pound တို့ရရယ်ပြန်မလို့လို့ရှိရင်ဟန်အတက်ကဟို10ပေါင်20ရမှာဆိုလို့ရှိရင်ကျောင်းမှာ10ပေါင်ရရပေါ့နော်အဲ့တော့အများကြီးလို့လို့ရှိရင်ပတ်စံအများကြီးกว่าပေါ့အဲ့ဒါကြောင့်ကျောင်းမှာလုပ်တဲ့အလုပ်ကပတ်စံပိုရရဲပြန်မကြောက်ကျောင်းမှာမရဘူးပေါ့နော်အဲ့တော့ပိုကောင်းတာပေါ့နောက်ထပ်တခြားလုပ်တွေကကြတော့ retail outlet တွေအဲ့လိုမျိုး supermarket တွေမှာ sales assistant လုပ်တာရှိရဲပြီးတော့ restaurant တွေမှာ waiter waitress လုပ်တာရှိရဲ bar မှာ bartender လုပ်ကြတာရှိရဲပြီးတော့ဟို takeaway ဆိုင်တွေမှာ cashier လုပ်တဲ့သူတွေရှိရဲ cleaning တဲ့သူတွေရှိရဲအခုကျောင်းရယ်ပေါ့နော်အဲ့လိုမျိုးပြီးတော့ kitchen ထဲမှာလို့ပကံဆေးတဲ့သူတွေ assistant တောင်ရှိပြီးအများရှိရတဲ့တရားဒီမှာ kitchen မှာမကန်ဆေးရဆိုလို့ဘယ်လိုမျိုးမြင့်ပပကြီးပုတ်နေရမျိုးမဟုတ်ဘူးသူက dishwasher ထဲထည့်ပေးလိုက်အောင်မ dishwasher ထဲမှာပြန်ထွက်လာရင်သူတို့တော့တာလည်းမြင်ဘူးတယ်ပေါ့နော်အဲ့တော့အရင်လဲမြင့်ပမလို့ရတာမရှိဘူးဒီမှာပတ်စံလည်းအများကြီးရတယ်ကျောင်းလည်းတက်မယ်အချိန်မို့ပတ်စံလည်းရတာဘယ်လောက်မှိုက်လဲဟုတ်တယ်မလားအဲ့တော့ဒီအလုပ်ဒီမှာကြတော့သူကလာခပေးတာကအသက်ရွယ်ပေါ်မူတည်ပြီးသူတို့ခွဲခြားရတယ်ဘာလို့လဲတော့ဟန်ကစားမသိဘူးအဲ့တော့အသက်ရွယ်ပေါ်မူတည်ပြီးသူတို့အနည်းဆုံးပေးရမယ့်ဟိုလာခရှိရပေါ့နော်သူ minimum wage လို့ခေါ်တယ်အဲ့တော့ဟန်ကတော့ဘယ်လိုခွဲလာလဲဆိုအသက်ဆောင်းနေတဲ့အောက်ဆိုလို့ရှိရင်သူက4.55ရတယ်အသက်ဆောင်းနေတဲ့20ကျားဆိုလို့ရှိရင်သူက6.55ရတယ်ပြီးတော့20နဲ့24ကျားဆိုလို့ရှိရင်ကျတော့8.20ပေါ့နော်ဟန်လန်ကအဲ့ကျားမှာဆိုတော့8.20
ပြီးတော့အသက်20ငါးနှစ်နဲ့ထပ်ဆိုလို့ရှိရင်တော့8ပေါင်20ရရပေါ့နော်အဲ့ဒီမှာအသက်ရွယ်ပေါ်မူတည်ပြီးတော့သူတို့အဲ့လိုခွဲထားတဲ့တော့မမိုက်ဘူးလောကရဲ့လောကတော့တူတူဝယ်ဒါပေမဲ့ရှားရဲ့ပတ်စံပိုနေရပေါ့နော်မတက်နိုင်ဘူးလားသူတို့တတ်မှတ်ထားပြီးဟာဆိုတော့အဲ့ကြောင့်ရေခေမကြီးကျန်လာတတ်မယ်လုံးလုံးမဆိုလို့ရှိရင်လေအသက်ကြီးမှလာလောက်အောင်ပိုတန်နည်းနည်းအလုပ်ထူးထူးနဲ့ကောင်
m a l i m d a n a d r u p i a so she w a r a n t a m a h a y a l a n a l e s h i m a r u s h a n u u k i m a p i e h a US e p u m a US m a d a n a y u k u n a d o l a r 25 pence l a m d i ခုနှစ်ဒေါ်လာ20ငါးပြားပေါ့နော်ရတယ်ဟလန်းကျော်10ပေါင်20ရပြီးတော့US ကဒေါ်လာပေါင်တဲ့ပူစီပေါ်လေအဲ့ကြောင့်ဟလန်းကပူပြီးမြန်မာရအယူကမှာ US မှာတက်ပူကောင်းတာပေါ့အဲ့တော့သူတို့ UK ကိုစတူဒန့်ဗီဇာနဲ့လာမယ်ဆိုလို့ရှိရင်တပတ်ကိုအော်ဖီရှယ်9နဲ့10ပေးလုပ်တယ်ပေါ့နော်အဲ့ဒါအကြောင်းဒီမှာလောက်တာလို့ဒီအော်ဖီရှယ်ဒီစတိုရီကြီးလေးလို့လုပ်မယ်ဆိုလို့ရှိရင်တော့သူတို့9နဲ့10ပူ
mà tao mới lâu nè bộ nó hồ tao nay đi mua rồi restaurant đi mà lâu mới xem được dài bộ nó hay là nó cháu mà tao khui lâu đấy restaurant mà tao khui được nó khui xì đấy mẹ cháu mà hà tao tao bộ restaurant này qua gù thì tôi thì family business thì mới web chuyện này hay là nó tôi bù bây giờ để bây giờ để bán thì ở bên sản bùi dạo anh làm đi mà part time luôn mà được chuyện tao lâu anh ấy rất là tên nào vậy trong hay là nay nó sẽ để mà tao thà bây giờ nó đi theo bộ được chuyện nhái bùi dài bây giờ là trả luôn anh ấy xong người người này biểu là hay là cháu mà luôn mà được chuyện tao nay yêu xe bằng số được chuyện Helen, the year go, Nana, you will do. I'm a two at the retirement, the Shinai table, but I live with you. Helen Shinai is the year go, Pongshi say, yeah, I'm a Nana, you will do. Pongshi is the young with the thing well, she. Helen say, yeah, below, the Lalaman, and Sangadi are winning, but I love you, Yamida. Error, do you keep my dad in a blue new part time nation? I damn it. You keep my little mother's regime, Tamang's own Lura, national insurance number, local, and I number upon our shop, what Yan Yi must be. But also, through a little machine, the eight number down there, down number. A number of medicine through a text be a high, a little mute, a decoy, a little record day, be the equivalent COVID pin notion, a little Maloara, the Maloara, the new government funding me by yellow sheen, the number of medicine through a glass, or Yan Yi, Alia, Shatabu Dubai, Shawal and Macabu online, and a motion through a phone call, you shall have with the lender, Aja, Yelchi, a number of little Shatajaba. Not quite up, but Mamma's or those amateur machine, go a CV form, the other business, and I will drop on, or go experience, go a skills, you'll be able to get the CV mark, and not yet high alley. อาจารย์อย่างก็มีก็เอสคิวส์ที่ชาฮัลเลลูกยาทานไหนเนี่ยดีซีวีเนี่ยจะคู่รอยี่ท่าว่ะแกให้กูว่ามีแต่ผู้สรุปเช่นเลยยูนิเวอร์ซิตี้สตูดิโอเซอร์วิสมาตัวอ่ะพี่ตัวเรื่องซีวีฟอร์มลงยี่เนี่ยสุดท้ายตัวเมลูยาเนี่ยกูยี่อ่ะพี่จะหาสรุปเช่นเลยตัวเราตบยาพี่ก่อนเนาะสิใครลงยาไอ้คนเราเซอร์วิสเสียชีวีนิเวอร์ซิตี้ใช่ไหมเอาชีพก่อนเนาะแล้วตัวเรื่องเซอร์วิสเสียชีวีก็เอสคิวส์ชาลีก้าเป็นสินะว่ะแล้วโอเ
total jobs ဆိုအဲ့လိုမျိုးဟန်ဒီကပ်ရှင်မှာရေးရပေးမယ်အဲ့လိန့်လေးတွေကိုအဲ့လိုမျိုးနေရာတွေမှာတောက်လျှောက်လို့ရတယ်ဒါပေမဲ့ Helen.com ကတော့အဲ့လိုမျိုးဝက်ဘ်ဆိုက်ကနေလျှောက်တာအဲ့လိုဒီအသုံးမဝင်ဘူးလို့ထင်တယ်ပေါ့နော်ဟန်ဒီရှင်ရုပ်ကမအဲ့လိုဆက်တွေကအရင်နံပါတ်ကြီးရောလူတိုင်းတော်တော်များများရှောက်ကြတော့အရင်ဒီ demand တွေအများကြီးဆိုတော့ရဖို့ကလည်းchance ပိုနေသွားတယ်လို့ထင်တယ်အဲ့တော့ဟန်ဒီကဘယ်လိုလုပ်လဲဆိုတော့ကိုရေးရတဲ့CV ကိုတော့ print ထုတ်တယ်ထုတ်ပြီးတော့ကိုရှောက်ချင်တဲ့ဆိုင်တွေပေါ့နော်ကိုလုတ်ချင်တဲ့ဆိုင်တွေမှာသွားပြီးတော့ဒီဆိုင်ချင်းစီမှာသွားပြီးကိုယ့်ရဲ့ CV ကိုတော့ပေးရပေါ့နော်နည်းနည်း smart လေးကိုသွားပေါ့သူတို့စီသားလို့ရှိရင်အလှလေးပါလေးပြင်သွားပြီးတော့ manager ရှိလားပါလား maybe your manager ရှိရင်လည်းရှိရင် manager ကိုပေးခဲ့ပေါ့နော်မရှိဘူးဆိုလို့ရှိရင်သူတို့ကိုလည်း pass ခံလို့ရတယ်ဒါလည်းငါ့ရဲ့ CV လေးပါငါ လို့ချက်ချင်တော့ပါဆိုပြီးပတ်စကန်နေရတယ်ကေကိုတရားတမ်းသွားချင်မှုဆိုလို့ရှိရင်လည်းအဲ့လိုမျိုးကိုနဲ့တူလို့ရှာနေတဲ့တကယ်ချင်းဖြစ်ဖြစ်အားရနေတကယ်ချင်းဖြစ်ဖြစ်ခေါ်ပြီးတော့ငါနဲ့လိုက်ခဲ့ပေးပါဆိုပြီးခေါ်သွားအဲ့လိုမျိုးဟန်တာတော့စိုက်မှာလိုက်ပြီးတော့ CV လိုက်ဝေခဲ့တာပေါ့နော်အဲ့ဒါလုပ်တယ်အဲ့ဒါဆိုလို့ရှိရင်ကေကိုကအခု 30 လောက်ဝေမယ်3ခုလောက်ပြင်ရမယ်မဆိုးတော့ဘူးလေဟုတ်တယ်မလားအဲ့တော့အဲ့ဒါလည်းသုံးဝင်ပါတယ်ဒါတော့ဟန်တာတက်တခြားသုံးဝင်တယ်မိတနီပေါ့နောက် university ကလုပ်တည်ကြတော့သူတို့ university ဝက်ဘ်ဆိုက်ကိုသွားအဲ့မှာသူတို့ခေါ်ရလုပ်တည်အများကြီးရှိရယ်ပြီးရင်သူတို့ရဲ့အဲ့ email list မှာသွားပြီးတော့ subscribe လုပ်ထားလို့ရှိရင်သူတို့က
listen music and toy so alone na shoe de university market shoe so lo shin ne class em ma la khoe lo de le shi ye kwa a lo tru la bi announce so lo shin ye ko wa shao lai lo mwe na san tani ya friend recommendation ne toy di bo no a lo myo a lo de lo ni ye tang ngai ne tru ko ma mya paung na tru a mye tru na pu na sa lo bo no he ne a khu lo ni ye lo ma korea ye ba ye ma shi u la ma lo shin ne ba nya tru a lo myo na pu na sa lo tha lo shin ye tru wa le tru a lo ma so a mye jian cha ni ya le lu lo mo tru ti ye le a lo tru manager ko pyo pe ya ye ba ye so lo shin ne oh nga tang ngai chin ya lo be lo sha ni ya so lo shin tru pyo pe ရှင်ကြတော့ပို့ပြီးတော့လောက်ရလဲဝင်ရလဲပို့လွယ်ဘာလို့မျိုးအရင်ဆက်ပါဆက်လို့မသွားတော့အတွင်းသူနဲ့လည်းတိနေရောဟိုပို့ပြီးတော့ဒီလူနဲ့လည်းရင်းနှီးသလိုခံစားအဲ့ဒါကြောင့်အထဲမှာလှုပ်လှုပ်နေတဲ့သူနဲ့မြ мя တိအောင်ပေါင်းတာပေါ့နော်ဒီမှာတော့ပေါင်းတင်ရရင်အရေးကြီးသွားရင်အဲ့တော့ကတော့ဒီနီးသုံးနီးရဲ့မှာနောက်ဆုံးနီးရအဆင်ပြေဆုံးပဲမပြောရင် try ကြည့်ပါ part time နဲ့ပတ်သက်ပြီးတော့ Helen experience ကို Helen vlog တစ်ခုလုပ်ထားပေးသေးတယ်အဲ့ဒါမကြည့်ရသေးလို့ရှိရင်လည်း Helen caption မှာ link ထားပေးမှာမယ်အဲ့မှာသွားကြည့်ပါအဲ့တော့နိုင်ငံသားမှာကိုကကျန်တာတက်တုံးပေါ့နော်ကိုအတွက်အခွင့်အရေးလဲရတော့ကိုနိုင်ငံလောက် experience ကြီးအများကြီးတိချာလေးဟိုရတော့ကိုရဲ့ကိုအတွက်အခွင့်အရေးရတော့လေးယူပါလို့ခင်ဗျာအကြံပေးချင်ပါတယ်အဲ့တော့နိုင်ငံသားမှာကျန်တဲ့ရင်လည်း part time လုပ်ရှင်တဲ့သူတွေတဲ့ဘယ်လိုရှိရဲဆိုတော့ခင်ဗျာဒီ video လေးမှာပြပြခဲ့ပြီးသားပါပြီခင်ဗျာပြောခဲ့တာလေးတွေအားလုံးအတွက်အကျိုးရှိရဲတနည်းအားမတော့အသုံးဝင်နေဆိုလို့ရှိရင် Helen vlog လေးမှာ comment လေးမှာရေးခဲ့ပေးပါပြီးတော့ဒီ video လေးကိုလည်းသူများရဲ့မျိုးပါအားလုံး share ပေးသားပါအောင်အလုံးကိုရရှိပေးကြရတဲ့သူများတမိုင်းတတာ see you again next video bye my favorite comment of the week